စတော်သူများအလုံးမဲမင်္ဂလာပါကျမရဲ့ချစ်ချင်းမြတ်တာတွေကိုတူးချင်းစီကိုပြပို့လိုက်ပါတယ်ကျမအနေနဲ့အလုံးကိုမျှဝေချင်တာလေးရှိပါတယ်အဲ့ဒါပါလဲဆိုလို့ရှိရင်ဘသူမဆိုးပေါ့နော်ပုထုဇဉ်ဖြစ်တဲ့အတွက်အတိတ်ကပါလာတဲ့ကုသိုလ်ကံနဲ့အကုသိုလ်ကံကတော့အနည်းများရှိကြတာပါပဲပေါ့နော်ဘဝမှာအကျိုးမပေးရသေးတဲ့အတိတ်ကလုပ်ခဲ့တဲ့ကောင်းမှုကုသိုလ်ကံတွေရှိသလိုပဲเนาะအတိတ်ကလုပ်ခဲ့တဲ့မကောင်းတဲ့เนาะကံတွေဖြစ်တဲ့အကုသိုလ်ကံတွေလည်းရှိနေတတ်ပါတယ်ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ကိုယ်အခွင့်ကြုံတိုင်းပေါ့เนาะအကျိုးပေးဖို့အတွက်ကိုယ်နောက်ကနေထက်ချက်မကွာလိုက်နေကြပါတယ်ကောင်းတဲ့ကုသိုလ်ကံရောမကောင်းတဲ့ကုသိုလ်ကံရောเนาะကိုယ်ဝင်ပြီးတော့အကျိုးပေးဖို့အတွက်အခွင့်သာချိန်ကိုစောင့်နေတတ်ပါတယ်အဲ့တော့ဘလို့အချင်းဘလို့အသက်ရွယ်တွေမှာเนาะကိုယ့်ရဲ့ငွေစာတာခွင်ကဂျူရီအနေထားရเนาะကောင်းကင်မှာရှိနေတဲ့ဂျူရီအပြောင်းလဲတွေရှိနေတဲ့အခါမှာเนาะဘလို့ကုသိုလ်ကံမျိုးတွေအကျိုးပေးတတ်တယ်ဆိုတာကိုတော့တာမန်လူတွေမသိကြပါဘူး။ဒါပေမဲ့လည်းဘေးဒင်ဆရာတွေကဒါတွေကိုဘေးဒင်ပညာရဲ့အနေနဲ့သိကြပါတယ်။ကောင်းတဲ့ကုသိုလ်ကံအကျိုးပေးတဲ့အချိန်ဆိုတာလည်းဘေးဒင်ဆရာတွေကသိကြပါတယ်။မကောင်းတဲ့ကုသိုလ်ကံနေအကျိုးပေးတော့မယ်ဆိုတာကိုလည်းဘေးဒင်ဆရာတွေကသိကြပါတယ်။ဥပမာလူတယောက်ဆိုလို့ရှိရင်ပေါ့နော်။ကိုယ့်ရဲ့ကံအားနည်းနေချိန်မှာဘလို့ကုသိုလ်ကံတွေကအကျိုးပေးမလဲဆိုတာကိုအဲ့ဒီလူကမသိပေမဲ့လည်းဘေးဒင်ဆရာတွေကကောစာအစီနေနေเนาะဂျူပြောင်းပြောင်းလေးတွေကိုကြည့်ပြီးတော့သိနိုင်တယ်လို့ပဲเนาะဘေးရင်ပညာတက်ယုံတာမကတီလာနဲ့တမာတိအားကောင်းတဲ့ဘေးရင်ဆရာတွေဆိုလို့ရှိရင်เนาะအဲ့ဒီလူရှိမှာဘလို့ကံကြွေးတွေရှိနေတယ်ဆိုတာကိုပို့ပြီးတော့တိတိကျကျနဲ့အသေးစိတ်ပြောနိုင်ကြပါတယ်အဲ့တော့ကိုယ့်ရဲ့ကံတရားအခြေအနေဟာခုလက်ရှိမှာကောင်းနေသလားညံ့နေသလားเนาะကံတရားအားနည်းနေသလားကံတရားအားကောင်းနေသလားပေါ့เนาะဒါကိုသိရဖို့အတွက်ဆိုလို့ရှိရင်တော့တစ်နှစ်ကိုတစ်ချိန်လောက်เนาะ6လကိုတစ်ချိန်လောက်ဘေးရင်မေးသင့်ပါတယ်เนาะအဲ့လိုဘေးရင်မေးပြီးပြီဆိုလို့ရှိရင်လည်းเนาะဘေးရင်ဆရာပြောတဲ့ရည်ရာကိုခြေပေးဖို့လိုပါတယ်เนาะကိုကတော့เนาะကံကောင်းနေတဲ့သူဆိုလို့ရှိရင်လည်းเนาะအတိတ်ကကုသိုလ်ကံအကျိုးပေးဖို့အတွက်အတိတ်ကเนาะရွှေကိုခွင့်ဖို့အတွက်တော့ဆိုတာလူပါတယ်ဘေးရင်ဆရာကเนาะရေရီယာအနေနဲ့เนาะတော့ကိုပေးပြီးတော့ဖွင့်ခိုင်းတတ်ပါတယ်ဒါပေမဲ့လည်းဇာတာရှင်ကလိုက်ပြီးတော့မလိုက်နိုင်ဘူးဆိုလို့ရှိရင်เนาะကုသိုလ်ကံအကျိုးပေးမှုအားနည်းသွားတတ်ပါတယ်ရေရီယာဆိုတာလေးခြေဖို့လိုအပ်ပါတယ်เนาะနောက်လို့အဲ့လိုပဲကိုယ့်ရဲ့ကုသိုလ်ကံအားနည်းနေတယ်ဆိုတာကိုကံကြွေးဆက်ရတော့မယ်ဆိုတာကိုဘေးရင်ဆရာကသိတဲ့အခါကျတော့เนาะဇာတာရှင်ကိုကောင်းမှုကုသိုလ်တွေလုပ်ပြီးတော့ရေရီယာခြေခိုင်းပါလိမ့်မယ်เนาะဘာကြောင့်လဲဆိုတော့ကောင်းမှုကုသိုလ်တွေဟာเนาะမကောင်းမှုတွေကိုအဟံတားပြုလို့ရမှာအစွမ်းထက်တဲ့အရာတစ်မျိုးပါနော်မကောင်းမှုတွေအကျိုးပေးတော့မယ်ဆိုတာကိုကိုကသိနေပြီးတော့ကောင်းမှုကုသိုလ်တွေကိုကိုကနော်ကိုရဲ့ကံနဲ့နော်ကိုရဲ့မွေးစားတာခွင်မှာနော်ရှိနေတဲ့နော်ဂျူအနေထားတွေပေါ်မှာမူတည်ပြီးတော့ပြုလို့ရမယ်ရေဒီယာကိုဘေးရင်ဆရာတွေကပေးကြတာပါနော်အဲ့တော့အဲ့လိုမျိုးရေဒီယာကိုကတည်တည်ချာချာလေးလုံးလိုက်မယ်ဆိုလို့ရှိရင်တော့ကိုရှိကိုဝင်လာမယ်နော်မကောင်းမှုအကုသိုလ်ကံတွေကအဟံတာဖြစ်သွားစေသလိုနော်ဝင်လာတယ်ဆိုလို့ရှိရင်တောင်မှနော်ကိုရဲ့ကောင်းမှုကုသိုလ်ကံတွေကြောင့်အကုသိုလ်ကံတွေကနော်ပြေလျော့တတ်တာသွားတတ်ပါလေနော်ကောင်းမှုကုသိုလ်ဆိုတာကလည်းတော်ယုံအကုသိုလ်ကံကြွေးတွေကိုပြေလျော့စေနိုင်တဲ့အစွမ်းရှိပါတယ်နော်ဒါကြောင့်ဒါကိုဘေးရင်ဆရာကမြင်ပြီးတော့ကိုကိုနော်ပြုလုပ်ခိုင်းတဲ့ရည်ရည်တွေကိုတော့ကိုကိုတိုင်းကတည်တည်ချာချာလေးလေးနက်နက်ပြုလုပ်ပေးဖို့လိုပါတယ်နော်တချို့ကထင်တယ်နိုင်ငံခြားမှာနေတဲ့သမီးတွေမြန်မာပြည်ကအမေကလုပ်ပေးလို့ရသလားဆိုတာလုပ်ပေးလို့တော့ရတယ်ဒါပေမဲ့အဲ့ဒီကုသိုလ်ကိုတကယ်ရတာကအမေကရပြီးတော့နော်သမီးကတော့အမေလုပ်ပေးတဲ့ကုသိုလ်ကိုနော်တာရုခေါ်လိုက်မှသာလေအနေအချင်းရပါတယ်เนาะကုသိုလ်ဆိုတာကိုယ်တိုင်လုပ်တဲ့လူကပဲเนาะပြည်ပြည်ဝဝရပြီးတော့အမြခေါ်တဲ့လူကเนาะလက်ခံလိုက်တဲ့သူကတော့เนาะ 100% မရတတ်ပါဘူးเนาะအဲ့ဒီသဘောကိုလေနားလည်ဖို့လိုပါတယ်အဲ့တော့ရေဒီယာဆိုလို့ရှိရင်ကိုယ်တိုင်လုပ်ပါလို့ကျွန်မကတော့မြတ်တာနဲ့တိုက်တွန်းနေပါတယ်စစ်တော်သူတွေအားလုံးကျန်းမာချမ်းသာကြပါစေ။ဘေးဆုအန္တရာယ်ဆိုတို့ကနေလွမြောက်ကြ၍ကောင်းကျိုးလိုရာဆန္ဒတွေပြည့်ကြပါစေ။ဘေးကင်းလိုရာပြည့်ကြပါစေရှင်။ကျမတို့ကြံစုံပါမယ်နော်။